Okay ကျွန်တော်အခုချိန်မှာကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်ကျွန်တော် promotion လေးတစ်ခုပြောရရှိတယ်ကျွန်တော်24နိုင်အတွင်းမှာကျွန်တော် action ယူဖို့တော့လိုတယ်ဘယ်ဟာ promotion လုပ်မှာလဲဆိုလို့ရှိရင်အခုလုပ်မဲ့ promotion တစ်ခုอ่ะပေါ့ပြီးခဲ့တဲ့ရက်ပိုင်းမှာကျွန်တော်လုပ်ခဲ့ဘူးတယ်အကုန်လုံးလဲလူရောက်စီအားပေးကြတာကိုတွေ့ရတယ်အဲ့တော့လဲကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အဲ့ promotion လေးအကြောင်းကိုပြောပြမယ်ကျွန်တော်ဒီ online training တွေပေါ့နော် online training video တွေကိုကျွန်တော်ကိုဗစ်ကာလတုန်းကကျွန်တော်အပြင်သင်တန်းတွေလုပ်လို့မရအောင်ဆိုတဲ့အချိန်ကာလတစ်ခုမှာကျွန်တော် video record တွေလုပ်ခဲ့တယ်live training တွေလည်းလုပ်ခဲ့တယ်အဲ့ဥစ္စာတွေကိုကျွန်တော်အပြင်မှာပြန်ပြီးတော့ထုတ်ရောက်မှုတော့အစီအစဉ်မရှိခဲ့ပေမဲ့နောက်ပိုင်းမှာအားပေးခြင်းတဲ့သူတွေလေ့လာခြင်းတဲ့သူတွေက online training မေးတာများနေလို့ကျွန်တော်ဒါလေးကိုဈေးတုံးတစ်ခုသတ်မှတ်ပြီးတော့ကျွန်တော်ပြန်ရောင်းပေးလေးရှိပါတယ်ပုံမှန်ဆိုလို့ရှိရင် file လေးရှိတယ်ကျွန်တော်တို့ဒီလက်စတွေကို upgrade လုပ်ဖို့အတွက် hand skill group ရှိတယ်ပြီးကြလို့ရှိရင် theory ဘိုင်းနဲ့ပတ်သက်ပြီးတော့ပိုင်နိုင်မှုအတွက်ကျွန်တော် level 1 2ဆိုပြီးတော့ကျွန်တော်တို့ရှိတယ်ပေါ့နော်အဲ့ဒီသင်ခန်းစာတွေအကြောင်းကိုကျွန်တော်ဒီ video မှာတိုင်းနှုတ်နဲ့ပြောတာထက်ကျွန်တော်စာနဲ့အသေးသေးရေးထားတာလေးကိုကျွန်တော်ဒီ video ရဲ့ link မှာ comment မှာပဲဖြစ်ဖြစ်ကျွန်တော် caption မှာပဲဖြစ်ဖြစ်ကျွန်တော်ရေးပေးထားမယ်အဲ့တော့အဲ့ဒီသင်ခန်းစာတွေကျွန်တော် 5 day တို့ hand skill တို့ level 1 2တို့တစ်ခုချင်းစီကိုယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ပုံမှန်တိုင်းဆိုလို့ရှိရင်တစ်ခုကိုကျွန်တော်တို့9000နဲ့မှကျွန်တော်တို့လေ့လာလို့ရမယ်အဲ့တော့စုစုပေါင်း3ခုဆိုတော့3သိန်းခွဲလောက်ကြာမှာဖြစ်တယ်အဲ့တော့ဒီကာလမှာကျွန်တော်တို့ဘယ်လောက်ထိအောင်ကျွန်တော်လုပ်ပေးထားလဲဆိုတော့ဒီ3ခုလုံးကိုယူမယ်ဆိုလို့ရှိရင်9000ကျပ်ထဲနဲ့ရမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တခြားချိန်တွေမှာကျွန်တော်အပြင်သင်တန်းနေနေဖြစ်တဲ့အတွက်ကျွန်တော်online training တွေမလုပ်နိုင်ဘူးအဲ့တော့အပြင်သင်တန်းကိုလာတက်နိုင်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဆက်ပြီးတော့လုပ်ပေးဖို့တော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ကိုဗစ်ကာလမှာကျွန်တော်တို့သင်ထားတဲ့သင်ခန်းစာတွေကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ကို upgrade လုပ်ခြင်းနဲ့ဆိုလို့ရှိရင်အဲ့တော့ဒီအချိန်ဒီအကောင်းဆုံးဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုကိုကြည့်ပြီးတော့ကျွန်တော်တို့ Facebook ရဲ့ကျွန်တော်တို့ဒီ PhD Facebook ရှိပါတယ် Facebook ရဲ့ Messenger မှာ9000ဆိုပြီးတော့တစ်ချက်လောက်စာပို့ပေးလိုက်အောင်လည်းကျွန်တော်အမြန်ဆုံး action ယူပြီးတော့ဝင်နိုင်မှာဖြစ်ပါတယ်။ Okay အဲ့တော့အဲ့ဒါလေးတွေကိုလာပြီးတော့အကြောင်းကြားပေးတာဖြစ်ပါတယ်။အဲ့တော့သင်ခန်းစာတွေအကြောင်းတေးသေးရေးပေးထားပါတယ်။ရေးပေးထားတဲ့သင်ခန်းစာအကြောင်းလေးတွေကိုတေးသေးချာချာလေးဖတ်ပြီးတော့ကျွန်တော်တို့ရွေးချယ်ပြီးတော့ဝယ်ယူစေချင်ပါတယ်။ Page ရဲ့ Messenger ကနေပြီးတော့ကျွန်တော်တို့တွေ9000ဆိုပြီးတော့ promotion လေးကိုမိအောင်လို့ action အမြန်ဆုံးလာယူကြပါ။အားလုံးပဲhappy သတင်းကြပါ